ဒီလို ADN နဲ့ DNS မရမ်းနဲ့ဆိုင်းကျင်တော့ကျွန်တော်တို့ဘာဆက်မယ်ဆိုကိုကေ DNS ထည့်လိုက်ပါတော့နော်။ကဲဒါဆိုရင်ဒီဘက်က LAN interface ဖြစ်ပါကြည့်အောင်။ဟုတ်ကဲ့နော်။
interface karo ama thae cha mu chuno lo khana na chai ned ram so da no tu ib ne subnet na thae la ya chuno 1.25 ko pe da okay na so yin chuno lo lan pc ba o tat chi ao no okay ကျွန်တော် lan pc ကိုကြည့်အောင် 1.10 ရောကျွန်တော်တို့ဘယ်လောက်လဲမာကျွန်တော် static နဲ့ပေးတာတစ်ချက်ကိုကြည့်မယ်နော် 1.0 ကျွန်တော်ပဲနော် 1.25 ကိုပေးတာလေ gateway မှာဒီနော်ကျွန်တော်ပါထည့်တာလေ server ရဲ့ dns နော် server ip နော်ကျွန်တော်ဒီမှာ dns ဆိုတာထည့်တာပြီ okay ကဲဒါဆိုရင်ကျွန်တော်တို့ခုနက IP စစ်ပြီးသွားရင်ကျွန်တော်တို့စာပါအောင်နော် IP ပင်းကြည့်အောင် network minimum ပေါ့နော်ကျွန်တော်တို့ကျွန်တော်က 1.254 okay ဒါဆိုရင်ကျွန်တော်တို့ network minimum ကဲ lower တဲ့ setting လေးတွေ configuration လေးတွေပြင်ပြီးသွားရင်ကျွန်တော်တို့စာပါမှာ row တွေတင်ပြီးတော့ကျွန်တော်သွားအောင်နော်ဒါဆိုရင်ကျွန်တော်တို့ကဘယ်လိုသွားမလဲဆိုတော့เนาะကျွန်တော်တို့ဒီမှာပါလေဆာဗာမန်နေဂျာသွားမယ်เนาะကဲဆာဗာမန်နေဂျာမှာကျွန်တော်တို့ထုံးစံတိုင်းပါเนาะရှေ့မှာကျွန်တော်တို့ဆာဗာတူတောင်းနေ8လို့တူတောင်းနေ12လို့တိုင်းပါပဲเนาะဒီမှာ add row and feature လေးသွားမယ်ကျွန်တော် okay ဒါဆိုရင်ကျွန်တော်တို့ okay next ကိုသွားမယ် row based feature ပဲเนาะကျွန်တော်တို့ထုံးစံတိုင်းတုံးနေတာလေးပေါ့ okay ဒါကျွန်တော်ရဲ့ဆာဗာ IP နဲ့တူပေါ်ပြန်တာโอเค next ကိုတောင်းမယ်ကဲကျွန်တော်တို့အခုဘာတောင်းမယ်ဆိုတော့ feature ဘယ်လိုတောင်းမယ်ဆိုတော့ကျွန်တော်ဘယ်ထဲမှာရှိလဲဆိုတော့ remove accepted မှာရှိနော်ဒီကောင်ကတော့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ server 2012နဲ့ပုံစံတူတူပါပဲနော်โอเคကဲဒါဆိုရင်ကျွန်တော်တို့က next ကိုတောင်းမယ် next ကိုတောင်းမယ်โอเค row server မှာကျွန်တော်ဘယ်ရောက်သုံးပါလဲတဲ့ကျွန်တော်တို့ကโอเคပေါ့ routing ပေါ့နော်ကျွန်တော်ကမှာ routing provide support for NAD တဲ့နော် LAN router โอเค PGP စာလာလို့ပြောတာโอเคဒါဆိုရင်ကျွန်တော်တို့ routing ကိုရေးပြရင်ကျွန်တော်တို့ဘယ်သွားမလဲဆိုတော့ next ကိုသွားတယ်โอเคဒါဆိုရင် row ကိုစပြီးတော့တင်အဲထုံးစံတိုင်း row သွင်းတော့เนาะ5မိနစ်ဆက်လို့တော့ခဏလောက်ဆောက်ပြီးတော့เนาะ Okay ဒါဆိုတော့ကျွန်တော်တို့เนาะဒီမှာကျွန်တော်တို့ routing on ထားတယ်เนาะ feature row installation ပြီးသွားပြီတဲ့ Okay close the file Okay ဒါဆိုရင်ကျွန်တော်တို့ခုနတင်လိုက်တဲ့ row တော့ကြည့်အောင်เนาะစတဒီရကျွန်တော်တို့မှာเนาะ MH2 ထဲမှာကျွန်တော်ပါရှိမယ်ဆိုတော့ဒီမှာ routing and remote access ပေါ့เนาะကျွန်တော်ထုံးစံတိုင်းကဲတော့ကျွန်တော် routing and remote access ကိုဖွင့်လိုက်ကဲဒါဆိုရင်เนาะဒီမှာ routing and remote access တွေဘာမှမရှိဘူးကျွန်တော် RAM ရဲ့တဲ့ okay breaking နေလဲပေါ့เนาะ configure the routing and remote access okay next ကိုတောင်းမယ်ဘယ်လိုတောင်းမလဲဆိုတော့ကျွန်တော်တို့ NAD ပေါ့เนาะကဲဒါဆိုရင်မ NAD run တော့မယ်ဆိုရင်လည်းသူကမေးပြီเนาะ use the public interface လဲကျွန်တော်တတ်မှတ်တာ public interface ကိုဖွင့်ပြီပေါ့เนาะစဉ်းစားမယ်ကျွန်တော်ဝင်ကိုရွှေ့လိုက် okay okay ဒါဆိုရင်ကျွန်တော် enable ပေါ့เนาะ okay run ပေါ့เนาะ 1.0 နဲ့ပေါ့ဒါဆိုရင်ကျွန်တော် finish ဆိုเนาะခဏလေးစောက်ပြီကဲဒါဆိုရင် starting routing and remote access ဆိုသူစောက်ပြီ run နေပြီเนาะโอเคဒါဆိုရင်ကျွန်တော်တို့ရဲ့เนาะခုန NAD ပြုတ်တင်ပြီးပါပြီ NAD လည်းပုံပြီးပါပြီโอเคဒါဆိုရင်ကျွန်တော်တို့ LAN interface မှာเนาะโอเค LAN PC မှာ internet ရအောင်များကျွန်တော်တွတ်ကြည့်အောင်เนาะ CMD ခေါ်လိုက်မယ်
ကျွန်တော် FID and config ကျွန်တော်ပေးထားတာဟာ okay and let's look at ခေါ်ကြည့်မယ် okay ဒါဆိုရင်ကျွန်တော်တို့ရဲ့အမှန်နော်ကျွန်တော်ရဲ့ domain ဟာကျနေပြီနော် okay ဒါဆိုရင်ကျွန်တော် bin ကျွန်တော်ရဲ့ main router ပေးကြည့်လိုက်ပါနော် file တော့ ကွာ okay ဒါဆိုရင်ကျွန်တော်တို့က internet မထွက်တော့နော် main router ပေးနေလို့ဒါ NAD က successfully ဖြစ်နေပြီပေါ့နော် ဒါဆိုရင်ကျွန်တော် google ကိုပေးကြည့်လိုက်တော့ okay ဒါဆိုရင်ကျွန်တော်တို့ internet ထွက်သွားပြီပေါ့နော် ကျွန်တော် IP ပေးတဲ့ပုံလေးကိုတော့တစ်ချက်ပြန်ပြပြမယ်ကြည့်ကြည့်နော် ကျွန်တော်တို့ဒါ အခုလောလောဆယ်တော့ DHCP မ run နေတဲ့အတွက်ဘာလဲကျွန်တော် static net internet ထွက်တော့တာ တကယ်လို့ကျွန်တော်ပြောသလို AD မတင်နိုင်တော့ကိုယ်မှာဒီမှာ Google DNS ဆန်ပေါ့နော် ကျွန်တော်ကဒီမှာ AD တင်တာ DNS ကြီး run လာတော့နော် DIP နဲ့အလုပ်လုပ်နေပြီ okay ဒီမှာကျွန်တော် static IP ပေးထားတယ် okay ဒါဆိုရင်ကျွန်တော်တို့နော် internet ထွက်ကြည့်အောင် ခုန IP တွေပင်းလို့ရတယ်ဆို okay ကျွန်တော်ဒါ Google ရရပြီပေါ့နော် YouTube လေးပါတွားကြည့်အောင်နော် ကျွန်တော်တို့ရဲ့ blogspot လေးတွားကြည့်အောင် okay နော်ဒါဆိုရင်ကျွန်တော်တို့ရဲ့ blogspot လေးလည်းကြာပြီ ဒါဆိုရင် internet ရပြီပေါ့နော် okay ဒါဆိုရင်တော့ YouTube channel ကနေကျွန်တော်တို့ဟာကိုလေ့လာခြင်းတော့ဒီမှာနော် YouTube မှာမြန်မာ ID ကိုဆိုလို့ search နဲ့ရှာကြည့်လိုက်ပေါ့နော် ဒါတော့ blogspot ပေါ့နော် ကျွန်တော်တို့ကကြာပါပြီ blogspot ကိုကျွန်တော်လုပ်ထားတာ okay ဒါဆိုရင်ကျွန်တော်တို့ NAD run ပါပြီ static နဲ့ internet ထွက်နေပြီ ဒါဆိုကျွန်တော် DHCP ဆက်ပြီးတော့တွားအောင် okay ဒါဆိုရင်ကျွန်တော်တို့ကဘယ်လိုတွားမလဲဆိုတော့ ထုံးစံတိုင်း server manager ပေါ့နော် okay add row and feature တွေတွားမယ် အဲ့မှာတော့ဆောက်ပြီနော် okay add row and feature okay ဒါဆိုရင်ကျွန်တော်တို့ဘယ်လိုတွားမလဲဆိုတော့ next ကိုတွားမယ် okay row based feature ပဲနော် okay next ကိုတွားမယ် ကျွန်တော်ဘာတွားမလဲဆိုတော့ DHCP server okay add feature manager လိုက် next ကိုတွားလိုက် next ကိုတွားမယ် okay next ကိုတွားမယ် okay ဆက်ပြီးတော့ဒါဆိုရင် row install လုပ်တော့အချိန်လေးတော့ခဏဆောက်ပြီနော် okay ဒါဆိုရင်ဒီမှာကျွန်တော်တို့ DHCP နော် row install လုပ်ပြီးပါပြီ okay ဒါဆိုရင်ကျွန်တော်တို့နော် ဒီမှာ DHCP row တင်ပြပါကျွန်တော် DHCP ကျွန်တော်တို့တော့ဖွင့်ကြအောင် okay ဒီမှာ DHCP ကိုဖွင့်လိုက်ခိုင်ကြရင်နော် ခုန row တွေ install လုပ်တာတိတ် effect မဖြစ်ဘူးဆိုရင်တော့နော် server ကို restart တစ်ခါလောက်ချပါပြီနော် Microsoft server ကြီးကလည်းအဲ့လို restart ချပြီးလဲမှာ row တွေကအဆင်ပြေသွားတာများနော် okay ဒါဆိုရင်ကျွန်တော်တို့ DHCP ကိုကျွန်တော်တို့ဒီမှာ scope တွေရေးတော့ဒါ IPv6 လား IPv4 လားပေါ့နော် ကျွန်တော်ထုံးစံတိုင်း IPv4 ကိုတွားမယ် new scope တွားလိုက် okay next ကိုတွားမယ် okay scope name ကတော့ကျွန်တော်ကတော့ဒီမှာเนาะ MID လို့ပဲပေးလိုက်တယ် okay ဒါကတော့ DHCP ဆိုပြီးတော့ပဲ discussion ပေးလိုက်တော့ okay next ကိုတွားမယ် okay ဘလောက်နေဘလောက် IP ချမှာလဲ ကျွန်တော်ဒီမှာ 1 series ဖြစ်တဲ့အတွက်ကျွန်တော် 1. ကျွန်တော်ဘလောက်နေချမယ်ဆိုတော့เนาะ 100 နေပြီးတော့เนาะ ဒီကဆယ်လောက်ပဲပြလိုက်နော်ကျွန်တော်ဒီမှာတက်စင်လုပ်တဲ့အတွက်လောက်ပါနော်ဆယ်လုံးလောက်လောက်ပဲကျွန်တော်โอเคကျွန်တို့လည်းဒီမှာပြလိုက်တော့โอเคနေ့စ်ကိုသွားမယ်ဒါကတော့အိတ်စကူဖယ်ထားအောင်မှာလားတဲ့အိုင်ပီကျွန်တော်မဖယ်တော့နော်ဒါထုံးစံတိုင်းရတော့โอเคဒီစီပြီโอเคနေ့စ်ကိုသွားမယ်โอเคကွန်ဖီဂါကိုချမှာလားတဲ့โอเคယက်စ်ပေါ့โอเคဒါဆိုရင်ဂိတ်ဝေးတယ်နော်အမှဂိတ်ဝေးကတော့ထားရှိတယ
ဒီစီဗီချလိုက်โอเคနေ့စကိုတောင်းမယ်ကဲဒါဆိုရင်โอเคMID.com လာဒီNS ကဒီကောင်းမယ်โอเคဒီဟာပဲတောင်းမယ်เนาะကျွန်တော်တို့ဒီNS ဆောင်ရန်လာပြီတော့โอเคနေ့စကိုတောင်းမယ်โอเคယက်စတက်စကုတ်တက်အက်တီဗေးကိုเนาะโอเคဒါဆိုရင်ကျွန်တော်ဒီစီဗီစပြီတော့เนาะစကုတ်ကိုရေးပြီးလာမယ်ကဲโอเคအားလုံးโอเคပြီဆိုရင်ကျွန်တော်ကကလိုင်ယံမှာဒီစီဗီ.IP တောင်းပြီးတော့เนาะဒါနဲ့ထွက်ကြည့်မယ်ကဲဒါဆိုရင်ကျွန်တော်ကလိုင်ယံမှာမတောင်း โอเคดังนั้นเราဒီမှာเนาะစတက်တစ်ပေးထားတဲ့ဟာလေးတွေဖြုတ်လိုက်မယ်
okay, that's what you know, mono. And be a daisy be jalam jala to chim, no? So you know, daisy be jalam, you know? You know, I'm sure. Okay, that's what you know, daisy be jalam, you know, you know, Sandy. Okay, I'm going to finish it, no? Okay, that's what you pin. You know, what you know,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  okay, now I'm in here. And let's look at Cosme. Okay, so that's it. You know, pay more. Okay, pay you. Okay, that's it. Okay, let okay. Okay, that's it. You know, my internet yam yam. Let you know. You see, no, that's it. No, no, internet yam. No. Okay, the last one, you know, general, no Microsoft Server, the top such a general, no NED server go roll install it, install it with NED go start in the client PC internet switch it, Pino general, DCB server go, we don't know DCB server internet switch it. Okay, the last one, you know, general, Microsoft Server, the top such a ma, NED and DCB configuration, the last one, yeah, similar one, you do the little thing now and now, you should do allo to Jesus demand.